ဟယ်လိုမင်္ဂလာပါကျွန်တော်အခုရှင်းပြမှာတော့ကျွန်တော်ယူနီကောနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီလိုတွေနဲ့ကုလားကျွန်တော်တင်ပြပေးပါရစေ။ဒါပေမဲ့အစမပြေတဲ့လူတွေရှိတယ်ဆိုတော့ကျွန်တော်နောက်ထပ်အခုကျွန်တော်တွေတက်ထပ်လုပ်ပေးလိုက်ပါတယ်။ဒီထဲမှာကျွန်တော်တစ်ဆင့်ချင်းကျွန်တော်ရှင်းပြထားပါတယ်။အားလုံးလိုက်လို့ကြည့်လိုက်ပါသေးချာ။တကယ်လို့မရှင်းနိုင်ရှင်းရင်လည်းကျွန်တော်ကိုမန့
ောင်မှာ download လဲစပေးထားပါမယ်။အဲ့ဒီတည်းကနေအဲ့ဒီဟာကိုကျွန်တော်တို့ download ဆွဲလိုက်ပါ။ download ဆွဲပြီးရင်ကျွန်တော်တို့ဒါလေးကိုဖွင့်လိုက်ပါမယ်။ပြီးသွားရင်ကျွန်တော်တို့ပြည်တော်စု font မထည့်ရသေးဘူးဆိုလို့ရှိရင်ကျွန်တော်တို့ဒီဟာလေးကိုထည့်ပါမယ်။ဒီဥစ္စာလေးကိုကျွန်တော်တို့ double click ထောက်ပြီးတော့ဒီမှာ install ဆိုတာလေးကိုလုပ်ပါမယ်။ဒါကကျွန်တော်မှာထည့် visa ဖြစ်နေလို့ဒီလိုမျိုးပေါ်နေတာပါ။ကျွန်တော် yes ကိုနှိပ်ပေးလိုက်ပါ okay ထည့်ပြီဆိုရင်ကျွန်တော်တို့keyboard အတွက်ကတော့ဒီ unicode keyboard အတွက်ကတော့ကျွန်တော် key matches ကိုသုံးပါမယ်။ key matches ကဘာလို့လဲဆိုတော့ကျွန်တော် zoji နဲ့ရိုက်ချင်တယ်ဆိုလဲရိုက်လို့ရတယ်။ unicode နဲ့ရိုက်ချင်တယ်ဆိုလဲရိုက်လို့ရတယ်။အားလုံးကိုကျွန်တော်ဒီ key matches ကိုကျွန်တော်သုံးပါတယ်။အားလုံးဒီအားလေးကိုကျွန်တော် install လုပ်ပါမယ်။ပြန်ဟိုဒီတိုင်းဒီအစင်းလေးတိုင်းမှာဆက်လုပ်သွားပါ Okay ပြီးသွားပြီဆိုလို့ရှင်ကျွန်တော်တို့ဒါလေးကိုဒီတိုင်းလေးပဲထားလိုက်ပါပြီးရင်ကျွန်တော်အမှတ်ချက်လေးပေးလိုက်ပါအဲ finish နှိပ်ပေးလိုက်ပါပြီးသွားရင်ကျွန်တော်ဒီမှာကျွန်တော်တို့မလိုတာလေးတွေကျွန်တော်ဖြုတ်ပါမယ်ကျွန်တော်ဒီဥစ္စာကိုနှိပ်ပါမယ်ပြီးရင်ကျွန်တော်တို့ remove ကိုနှိပ်ပါမယ်ပြီးရင် yes ကိုနှိပ်ပါမယ်ဒီအောင်နှိပ်ပါမယ်ပြီးရင် remove yes ပြီးရင် okay ကျွန်တော်ဒီတိုင်းလေးပဲထားပါမယ်ဒီနှစ်ခုပဲခြံထားပါမယ်ပြီးသွားရင်ကျွန်တော်တို့ဒါလေးကိုပေးလိုက်ပါအဲဆိုရင်ကျွန်တော်ဒီမှာကျွန်တော်တို့ဒီမှာ sorry ကျွန်တော် key matches ပေါ့နော် key matches မှာကျွန်တော်တို့တော့ဖွင့်ပေးလိုက်ပါမယ်ကျွန်တော်တို့ချက်ဒီမှာ okay key matches ရပြီနော် key matches ရပြီဆိုတော့ကျွန်တော်တို့ဘာထပ်လုပ်ရမလဲဆိုတော့ကျွန်တော်ဒီ system ထဲမှာပေါ့နော်ဒီ system ထဲမှာဒီ desktop မှာဖြစ်ဖြစ်မြန်မာစာမမှန်သေးတာကိုကျွန်တော်တို့ဘာလို့လုပ်မလဲဆိုတော့ကျွန်တော်ဒီကောင်ကိုကျွန်တော် double click ထောက်ပေးလိုက်ပါဖွင့်လိုက်ပါnova okay ကျွန်တော်ဒီနေရာမှာကျွန်တော်တို့ဒီ icon နေရာမှာကျွန်တော်တို့နေလိုက်ပါတစ်ချက်ပြီးတော့ကျွန်တော်တို့ဒီထဲမှာကျွန်တော်တို့ခုနကပြည်တော်စုဖောင်ကိုရွေးပေးရပါမယ်ဒီမှာရိုက်ရှာလိုက်တာပုံမြင်မှတင်းနေ PYI okay ဒီမှာပြည်တော်စုဖောင်ကိုကျွန်တော်ရွေးလိုက်ပါပြီဒီမှာအထူလားအပါလားကျက်သလိုရွေးလိုက်ရပါတယ်ကျွန်တော်ဒီအပါကိုပဲရွေးပါတယ်ပြန်စာလုံးဆိုင်ပါ okay ကျွန်တော်ဒီတိုင်းပဲရွေးပါတယ်ပြီးရင်ကျွန်တော် okay နှိပ်ပေးလိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒါလေးကိုပေးလဲလို့ရပါပြီဒါဆိုလို့ရှိရင်ကျွန်တော်ဒီ desktop မှာလည်းကျွန်တော်တို့ unicode မှန်သွားပါပြီဒီမှာ unicode မှန်သွားပြီနော် unicode မှန်သွားပါပြီ okay တော့ desktop မှာ unicode မှန်သွားပြီဆိုတော့ကျွန်တော်တို့ဒီကျွန်တော်ဒီအင်တာနက်သုံးတဲ့ဒီ Google Chrome မှာလဲ Unicode မှန်အောင်ဘယ်လိုမျိုးလုပ်ရမလဲကျွန်တော်ထပ်ပြပါမယ်ဖွင့်လိုက်ပါ Google Chrome ပြီးတော့ရင်ကျွန်တော်တို့ဒီ1430ကိုနှိပ်ပြီးတော့ကျွန်တော် setting ကိုလာလိုက်ပါ Okay ပြီးတော့ရင်ကျွန်တော်ဒီမှာအောက်ကိုဆွဲချလိုက်ပါဆွဲချပြီးဒီမှာ Customize Font ဆိုတာရှိပါတယ်ဒီကိုနှိပ်လိုက်ပါပြီးရင်ကျွန်တော်ဒီနေရာမှာပြည်တော်စုကိုရွေးပေးလိုက်ပါโอเคပြီးရင်ဒီအောက်မှာလက်ဒီရတွေအကုန်လုံးကိုကျွန်တော်ပြည်တော်စုရွေးပေးလိုက်ပါโอเคအဲ့လိုပြည်တော်စုရွေးပေးလိုက်ရင်ကျွန်တော်မှန်သွားပါပြီ
아, 그래서 이제 저를 마사지 해주면. 오케이, 나 좀만 나와봐, 유니고. 아, 나서 나르센 저러 디 구글 크롬 만나비스러 저러 디 파이어폭스 말에 저러 빼봐매. 파이어폭스 말에 루도 미아르 브라우저를 쿠바베. 아, 저뭐 저러 디아리 말에 빼봐매. 별로 묘 유니고 만나러 야말스라고. 저러 브라마돈이네 디오 라라이바. 비인 저러 디데아 옵션에 올라라이바. 옵션에 올라라이바. 옵션에 여기 있어요. 저 디마 저디 어드밴스 라 레오 내려 봐. 비도에 저로 디디폼 포스 레니아 마 저로 아다 레디 시스템 유 내려 봐. 비 저로 디 니아 마 저로 코나로 웹 비랑 소 저로 유 비라이 봐면 디마레 비랑 소 봐봐. 오케이, 이러면 이제 비단에 저런 거 오케이 빌어 봐. 다시 이제 저 디마레 저비비 니고 사만 비 보노. 오케이. 오케이나 만나비 유니고. 아, 다시 이제 알로맨 디 니리네 니마자 만 알로나 리멜로 저런 묘레 마레. တကယ်လို့မရှင်းတာရှိတယ်ဆိုလို့ရှိရင်ကျွန်တော်ဒီ YouTube channel ပေါ့နော်ကျွန်တော် channel ရဲ့ comment box ထဲမှာမေးခွန်းမေးခဲ့နိုင်ပါတယ်ဒီ channel လေးပေါ့နော်ဒီ channel လေးမှာကျွန်တော်တို့ subscribe လုပ်ရသေးရင်လည်းဒီ subscribe လုပ်ရသေးရင်လည်း subscribe လုပ်ပြီးသွားပါအောင်ဒီမှာ video တွေလည်းအများကြီးရှိပါတယ်ဝင်ကြည့်ပါဝင်ပြီးတော့အားပေးပါအောင်နောက်ထပ်လည်းအများကြီးကျွန်တော်ဆက်ပြီးတော့တင်ပေးပါမယ်ဒီ video လေးကိုလည်းအဆင်မပြေတာရှိရင်အခုဒီ video ရဲ့အောက်မှာကျွန်တော် comment ပေးခဲ့နိုင်ပါတယ်အားလုံးအဆင်ပြေပါစေ